မြန်မာနိုင်ငံမှာလက်ရှိအသုံးပြုနေတဲ့လက်ဆက်တချို့တွေဟာဟောင်းနှံနေတဲ့အပြင်ရေသွေးညံ့တဲ့ transformer တွေကြောင့်တနင်္ဂနွေလုံးပို့လွှတ်နေတဲ့လက်ဆက်တအားရဲ့25ရာခိုင်နှုန်းဟာပျောက်ဆုံးနေတယ်လို့လက်ဆက် engineer တယောက်ဖြစ်တဲ့ဦးစောရန်ကအခုပတ် TV debate မှာပြောဆိုပါတယ်။နိုင်ငံတကာမှာလက်ခံထားတဲ့900ရာခိုင်နှုန်းထက်များစွာပိုနေတဲ့အတွက်ဆုံးရှုံးမှုတွေများတယ်လို့သူကဆိုပါတယ်။ဒါကိုတယောက်ဆွေးနွေးသူတွေကသဘောတူလက်ခံကြပြီးအချင်းပြတ်ချစားမှုတွေနဲ့တာဝန်ရှိသူတွေရဲ့စီမံခန့်ခွဲမှုညံပြင်းတာကြောင့်လည်းဖြစ်တယ်လို့ဖြစ်စွာဆွေးနွေးသွားကြပါရစေ။ကျွန်တော်တို့မှမီးရမလားလိုချင်လောက်မရဘူးပထမ။နော်ရတဲ့အခါကျလည်း quality ကမမီဘူး။ quality supply မရှိတဲ့အတွက်ကျွန်တော်တို့ဗမာပြည်သူအားလုံးကအဲ့ quality supply အဆိုးရတောင်းအောင်မဲ့တဲ့အတွက်ကျွန်တော်တို့အားလုံးထမ်းဆောင်ရ။အခုပတ် TV debate ကိုလက်ဆက်ဝန်ကြီးဌာနတာဝန်ရှိသူတွေလာရောက်ဆွေးနွေးခြင်းမရှိခဲ့တဲ့အတွက်အပြန်အလှန်ခြေပပြောဆိုမှုတွေတိတ်မရှိခဲ့ပဲအနေငယ်အေးစက်ခဲ့ပါရစေ။ debate ကိုမြန်မာနိုင်ငံရဲ့လက်စစ်တပ်အားမလုံလောက်မှုပြဿနာကိုဘလို့ဖြေရှားကြမလဲဆိုတဲ့ခေါင်းစဉ်နဲ့ပြုလုပ်သွားခဲ့ကြတာဖြစ်ပါတယ်။ဒီဘိတ်မှာလက်စစ်အင်ဂျင်နီယာတယောက်ဖြစ်တဲ့ဦးစော်ရန်၊တကုံစိတ်ကန်းစက်မှုဆောင်ဥက္ကဋ္ဌဒေါက်တာကျော်ညွန့်လင်၊စီးပွားရေးနဲ့သဘောဝပတ်ဝန်းကျင်ဆိုင်ရာသုတေသနအင်စတီကျူရဲ့ဒါရိုက်တာဒေါက်တာဝင်းမြင့်နဲ့ရခိုင်ဖွံ့ဖြိုးရေးကော်ပိုရေးရှင်းအမှုဆောင်ဒါရိုက်တာဦးထွန်းနိုင်တို့ကအဓိကဆွေးနွေးတော့ကြတာဖြစ်ပါတယ်။မြန်မာနိုင်ငံဟာစွန့်ရင်အရင်းမြစ်ကျွေးဝါးတဲ့နိုင်ငံတစ်ခုဖြစ်ပါတယ်။ဒါပေမဲ့လူတယောက်ရဲ့တနေ့လျှက်စစ်30နာရီပမာဏဟာ130ကီလိုဝက်ယူနစ်သာရှိတဲ့အတွက်ကမ္ဘာပေါ်မှာစွန့်ရင်ဆင်းရဲဆုံးနိုင်ငံတစ်ခုဖြစ်ရှိနေတယ်လို့ကမ္ဘာပိုင်ရဲ့အကြေညာချက်မှာဖော်ပြထားပါတယ်။ဒါကြောင့်လျှက်စစ်တအားရရှိမှုနဲ့လူမှုဘဝဖွံ့ဖြိုးမှုဟာတရက်ဆက်ဆက်နေတဲ့အတွက်ဒါကိုအရင်ဖြေရှင်းဖို့လိုတယ်လို့ဒေါက်တာဝင်းမြင့်ကထောက်ပြဆွေးနွေးပါတယ်။နော်ဥပမာဖြင့်ကလေးတွေ generation တွေမှာမိတိုင်ကွယ်ဖျောင်းနိုင်တဲ့စာချစ်ရမယ့်အနေအထားနဲ့လျှက်စစ်မိပွင့်လေးနဲ့စာချစ်ရမယ့်အနေအထားဘယ်လောက်ထိကွာသွားမလဲ။အဲ့လိုအနေထားမျိုးတွေမှာဒီလျက်စစ်စာမရှိဘူးဆိုရင်တို့ဘယ်လိုလုပ်မလဲပမာကြီးကစမှုစုံတွေဘာလို့မဖွံ့ဖြိုးသေးလဲလုပ်နေတာတော့အနည်းငယ်သက်ရှိပါပြီစမှုစုံအရင်လုပ်ပြီးတော့လျက်စစ်ကိုနောက်မှလုပ်နေလို့ပါလက်ရှိအသုံးပြုနေတဲ့ရေလျက်စစ်စီမံကိန်းတွေမှာရေဝေရေလဲပြဿနာကိုထည့်သွင်းမစဉ်းစားခဲ့ကြတဲ့အတွက်အချိန်ကြာလာတာနဲ့အမျှလျက်စစ်တအားထုတ်ရရှိမှုဟာမှန်ထားသလောက်မရရှိဘဲတဖြည်းဖြည်းရောကျနေတယ်လို့ထောက်ပြဆွေးနွေးတော့ကြပါရစေအဲ့တော့ဘာပဲပြောပြောကျွန်တော်တို့က mismatch management မဖြစ်ဖို့ပေါ့နော်ဒီဆယ်နေရာမှာဒီနေရာမှာလျှက်စစ်ထုတ်မဲ့ဆယ်ကြီးတစ်ခုစောက်ထားပြီဆိုလို့ရှိရင်အဲ့ဒီရေဝေရေလဲကိုတစ်ခုတ်ခွင့်မပြုဖို့တော့အရေးကြီးပါတယ်ဒီ debate ကိုအပတ်စဉ်တနင်္ဂနွေနေ့ည9:15မှာထုတ်လင်းပြသနေတာဖြစ်ပြီးထက်ကျော်အစီအစဉ်ကိုဗိုလ်ဒုံးနေနဲ့တောက်ကြနေတွေမှာပြန်လည်ထုတ်လင်းပြသနေတာဖြစ်ပါတယ်